Hardy Heart ye double scoop mascara ga poman ta 3.5 mm ko she ye na sa po chu ni big scoop brush ye flathead le ga na sa po bi konyun ga yatong le re ko line chi chi re lo phya twet ni si de le Hardy Heart cute and fun ဒီကပန်းကုန်းကင်တာပါရှင်ဆိုတဲ့ရေတော်တော်အများကြီးလုတ်ခဲ့ပူပါရဲ့ဟုတ်ကဲ့အော်သူတို့တပြောတာပေါ့ happily ever after လေးရပါတော့ပြောတာပေါ့ဟုတ်ကဲ့အဲ့တော့တော့တိတ်တော့ဟိုမနေ့တော့ကပေါ့နော်မနေ့တော့တိတ်တော့ meeting ခေါ်တယ် meeting ခေါ်ပြီးတော့အဲအဲ computer ပတ်သက်တဲ့ဟာလေးတိတ်တော့ရှင်းပြတယ်ပြီးတော့အင်ဂျီတိုင်းနဲ့ဖက်နက်တိုင်းနဲ့ဟုတ်ကဲ့အဲ့လောက်ပါပဲပြီးတော့အတွဲလေးယူရတယ်ဟုတ်ကဲ့ copy လေးကတော့တော်တော်ဝမ်းသာပါတယ်ဟုတ်ကဲ့ခရီးကတော့မျိုးမိုးဆောင်တော့အရင်ကြိုက်တယ်ပြီးတော့ခရီးပေါ့ပါချက်မဲ့ဟာခရီးပိုဝတ်တယ်ဟုတ်ကဲ့ heavy side ရောင်းကလေ heavy side ရောင်းကနေပြီးတော့အင်ဂျီလေးရရလာလို့ရှင်အဲ့ဒါ side တွေက side တွေကလည်းထိတိနေနေ side ကလည်းတူတယ်ယူတော့အဲ့တော့နော်ဘွဖြစ်သွားတာပေါ့ဟုတ်ကဲ့ marketing စီးနာမဟုတ်ဘူးဖေဖေကမြန်မာပြည်မှာမရအောင်ဖေဖေကနိုင်ငံခြားပို့တာ export တွေအဲ့ဒါကြောင့်အဲ့တော့ marketing လည်းဆွင့်လို့မရအောင်အော်ဖေက fashion ဘိုင်းနဲ့တိတိမကြုံရလေဒါပေမဲ့ရှိရင်လည်းရှိမှာပေါ့နော်နားလည်မှုကခရီးလေ15နှစ်ယောက်လာအသိစိတ်တက်လက်ရှိလာပြီအဲ့တော့မေအညိုတွားနေတော့ထိတ်တိတ်ကတော့မသိစိတ်ကတော့ဝမ်းနေတယ်ဒါပေမဲ့သိစိတ်ကတော့ဘောငါ့အတွက်ပတ်စံရှာနေပြီမိသားစုတို့အတွက်ပတ်စံရှာနေတယ် happy နဲ့မေနဲ့နှစ်ယောက်ဆိုတော့ပူပေါင်းမယ်ထိတ်တိတ်ရဲ့အနာဂတ်အတွက်ပေါ့နော်လုံးဝ perfect ဖြစ်အောင်ကြိုးစားနေရဆိုတော့ထိတ်တိတ်ကအလားလူကြီးနဲ့ပဲဖြည့်သိမ့်ပြီးတော့နေရတာပေါ့ဟုတ်ကဲ့ရှောင်းလို့ပြန်လို့ရှောင်းမှာထိတ်တိတ် Hardy Heart The Jam The Channel ရိုက်ဖို့ရှိတယ်အများကြီးပဲပြီးတော့ထိတ်တိတ်မိမိနဲ့တော်မလို့ follow ရှုလေးရဲ့ follow လေးရှိပါရဲ့ရှင်ဟုတ်ကဲ့အလားတိတ်ကတင်းတော့တင်ပါရဲ့ဒါပေမဲ့အချိန်လေးပေါ့အချိန်လေးပေါ့မူတီးတာပေါ့နော်မိမိကလည်းတိတ်တော့မလွတ်ချင်ဘူးပေါ့နော်ဒါကတော့မိပါရဲ့မိပါတိုင်းမှာအဲ့တော့တိတ်ကတော့တော်ရတာချင်ဒါပေမဲ့မိမိမတော်ခိုင်းလို့ရှင်တော့တိတ်ကမတော်ပါဘူးဟုတ်ကဲ့ငငယ်ကချက်ချင်တာကတိတ်ကလေငငယ်ကအစိုးရဖြစ်ချင်တာခုလည်းအစိုးရဖြစ်ချင်တော့မယ်ဒါပေမဲ့တိတ်ကအစိုးရတခုရလုံးလုံးမရအောင်တိတ်က business နဲ့ပါတွဲပြီးလုပ်မှာအဲ့တော့ heavy business ကိုတိတ်ဟိုကဆက်ပြီးတော့ပဲ continue လုပ်အောင်ပေါ့ဟုတ်ကဲ့အများကြီးပဲလေအလားတော့ဟုတ်ဒီကြားဒါပေမဲ့တမန်တို့ဟိုဘယ်လိုပြောလဲနည်းနည်းအသက်လည်းနည်းနည်း15နှစ်ဖြစ်လာပြီဆိုတော့အဲမိမိနဲ့ဟိုဘယ်ပေါ်လဲနားလည်ပေးရပြီးတော့လှုပ်တဲ့မလှုပ်တဲ့နားလည်းမိမိပြောတာငငယ်လေးတွေကဆုံးသွားပြီပါဆိုတော့ဟိတ်တိတ်ခုလောက်ဆိုလို့ရှင်တော့တိတ်တော့ပြောစရာတော့မလိုတော့ဘူးပေါ့ဟုတ်ကဲ့မိမိရှိချင်တဲ့ပြတ်တက်တွေမိမိချစ်တယ်လို့ပဲတမီးကိုချစ်ပေးပါလို့မိမိလည်းချစ်ပေးပါလို့ဟုတ်ကဲ့